ဒီအောင်ဆုံးဒီမှာနိုင်ငံတော်ကြီးအထူးရွေးရတာဖြစ်နေရရဲ့ကိုတိတ်တိတ်တဲ့ကောင်ကဘမကြောက်ရမှာတန်းရအာနာအရရဲ့ကိုကြောက်ရင်ဆောက်ရှောက်လိုက်ပို့ဘိုးကြောင့်ဒီနေဟုတ်လားကောင်းတယ်လား Yeah.